ဟုတ်ပြီတရားမဟောခင်မှာကျင်နာကျင်ညာစရာဘောနော်တခုကလာမယ့်ပတ်ကကျွန်တော်တို့ဆုံးဖြတ်ထားတဲ့အချိန်မှာ3လမှာတစ်ချိန် worship night ဆိုတာကျင်းပဖို့ဖြစ်တယ်ဒါကြောင့်လာမယ့်ပတ်ကဒီ3လပိုင်းဘောနော် January February March ဒီနှစ်ရဲ့3လပိုင်းရဲ့ပထမဆုံး worship night ဖြစ်မယ်ဆိုတော့နေ့လေဒီလိုအချိန်မှာမရှိဘဲနဲ့ည10နာရီနော်10နာရီမှာဒီမှာပဲရှိမယ်အဲကျွန်တော်တို့အစီအစဉ်တွေလည်းရှိမှာပါနော် worship night မှာအကြောင်းအလုံးပါဝင်ပို့ရန်ဆက်ပြီးမှပြောချင်ပါတယ်။နောက်ကျွန်တော်တို့ Jesus တော်အကြောင်းဒီလိုပြည့်တော့မှာစုတောင်းခြင်းအစီအစဉ်လည်းပုံမှန်ရှိတယ်နော်။ဒီနေရာမှာပဲဒီအောက်ထပ်မှာ9နှစ်လောက်ပါဝင်ကျင်ပေါ့နော်။ကျွန်တော်စောရင်စောတယ်လို့6နှစ်ခွဲ9နှစ်ပါဝင်ကျင်မှာ8နှစ်ခွဲ9နှစ်လောက်ထိရှိတယ်။အလုံးပါဝင်လို့ရတယ်။မပါဝင်နိုင်လဲစုတောင်းခံချက်လေးတွေရှိလဲအဲရေးပြီးမှပေးထားလို့ရတယ်เนาะကျွန်တော်ဝိုင်းဆူတောင်းပေးတယ်အဲ့ဒါလေးထပ်ပြီးမှဆရာဖြည့်ဆွပြီးမှအကျညာပေးချင်ပါတယ်ဆိုတော့ဒီနေ့ဆရာနှုတ်ကပတ်တော်အဖြစ်အဲခေါ်ဖို့ရန်ပြင်ဆင်ထားတဲ့အကြောင်းအရာလေးတွေရှိပါတယ်အခုကျွန်တော်မျိုးဆက်ဒီမျိုးဆက်ကိုဘာလို့ခေါ်လဲအခုကျွန်တော်မျိုးဆက်ကိုဘာလို့ခေါ်လဲအဲ generation z generation z လို့ခေါ်တာဘောနော် generation z ကဘယ်သူတွေလဲဆိုတော့1990ကျော်2000ပတ်ဝန်းကျင်မှာမွေးတဲ့အဲ့ဒီမျိုးဆက်ပေါ့ဘာလို့အဲ့ဒီမျိုးဆက်ကို generation z generation z လို့ခေါ်တယ်လဲဆိုတော့ဒီနောက်ဆုံးသောဒီ technology ပေါ့ဒီခက်ကအလုံးတည်တဲ့အတိုင်းပေါ့နော်တကယ်အစစ်မြင့် technology ခက်မှာမွေးတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မို့မတူတော့ဘူးပြီးခဲ့တဲ့အချိန်နဲ့လွန်ခဲ့တဲ့1980 1980အဲ့ဒီနောက်ပိုင်းနေအဲ့ဒီအချိန်ကနေမတူတော့ဘဲနဲ့1992000ပေါ့ဒီအဲ့ပတ်ဝန်းကျင်မှာမွေးတဲ့ယူဇက်ကဟိုသူ့ကိုမတူတော့တာเนาะအဲ့ကြောင့်ကဘာကြီးမှာ generation z ဆိုမှเนาะ generation z လို့လည်းခေါ်ပေါ့အတန်ထွက်တော့ z ကို z လို့လည်းပြောတယ်တချို့ကရေးတော့ generation z လို့ပဲရေးတာပေါ့เนาะအဲ့ဒီမျိုးဆက်ဖြစ်တယ်ဆိုတော့အဲ့ဒီမျိုးဆက်နဲ့ပတ်သက်ပြီးမှဆက်ဒီနေ့ဘေးအကြောင်းကိုဟောချင်လဲဆိုတော့ဗျာဒိတ်ကျမ်းဗျာဒိတ်ကျမ်းအခန်းကြီး73ရဲ့အကြောင်းကိုဒီနေ့ဝင်ကဟောပြောချင်ပါတယ်ဆိုတော့ဗျာဒိတ်ကျမ်းကအလုံးသိပြီးသားပဲเนาะဗျာဒိတ်ကျမ်းကဟိုဖတ်လက်ဖတ်ထတိတ်မရှိဘူးအဘာလို့လဲဆိုတော့သူကကျမ်းတဲ့တမန်ကျမ်းစာနဲ့လည်းတိတ်မတူဘူးမတူရတဲ့အကြောင်းရင်းကဆရာတို့ကျမ်းစာအကြောင်းမှာဗျာဒိတ်ကျမ်းနဲ့ဘာနဲ့တွဲတင်လဲဆိုတော့ဒံယေလနဲ့ဒံယေလနဲ့ဗျာဒိတ်ကျမ်းကတအုပ်စုဖြစ်တယ်ဆိုတော့အဲ့ဒီဥစ္စာကိုကျွန်တော်တို့ကကျမ်းစာအကြောင်းမှာဘာလို့ခေါ်လဲဆိုတော့ apocalyptic literature လို့ခေါ်တယ် apocalyptic literature ဆိုတာဘာလဲဆိုတော့အလုံးသိပါတယ်နော်ဟိုပင်လယ်ထဲကဂျိုတွေနဲ့တတဝါတွေနဲ့ဂျိုဆယ်ကျောင်းတွေနဲ့မြစ်လုံးကြီးတွေနဲ့ဘာတွေညာတွေပေါ့နော်အဲ့ဒါပုံဆောင်ပြီးမှရေးထားတဲ့အတွက်ကြောင့်မို့အဲ့ဒါ apocalyptic literature လို့ခေါ်တယ်အဲ့ဒါကိုအနှစ်သိပ္ပယ်ပြန်တဲ့အခါကျရင်ကျန်တာနဲ့မတူဘူးသူ့ရဲ့အနှစ်သိပ္ပယ်ပြန်ပုံပြန်ကြီးကတသက်ရှိတယ်နော်အဲ့ဒါကကျွန်တော်တို့ကျမ်းစာကျောင်းနဲ့ဆိုတော့အများကြီးလေ့လာရတာဒကနာပေါ့ဆိုတော့ဒံယေလရဲ့ဧဇကဲယေဇကေလရဲ့နောက်ပြီးတော့ဗာလဲဗျာဒိတ်ကျမ်းရဲ့အဲ့ဒီ၃ခုကအပိုကလစ်ပတစ်လစ်တရေချာဖြစ်တယ်ဆိုတော့ဒီနေ့ဆရာဟောမယ့်အကြောင်းအရာကဒီနေ့လောကကြီးမှာကျေးဇူးတင်တယ်လောကကြီးမှာဆရာတဲ့ခမရူပူတည်ပါတယ်နော်တအားတိုးတက်တာတိုးတက်တဲ့ဟာတွေအားလုံးကဟိုလုံးကရနေပေါ2000လောက်ကလေးကရေးထားတဲ့ကျမ်းစာဘလောက်ပြည့်စုံတယ်လဲဆိုတာဆရာဒီနေ့ဝင်ကဟောပြောချင်တာဖြစ်တယ်เนาะကျမ်းစာဖျားတခင်နှုတ်ကပတ်တော်ကเนาะစဉ်းစားကြည့်တော့ကပ္ပဦးကျမ်းတို့ဘာလို့ဆိုတော့ဟိုမောရှေပေါ့မောရှေဆိုတာကခရစ်တော်မပေါ်ခင်နှစ်ပေါင်း1500အဲ့ဒါကဓမ္မဟောင်းကျမ်းပေါ့ဓမ္မတိကျမ်းကတော့ခရစ်တော်မွေးဖွားပြီးမှနှစ်ပေါင်းတရာမှရေးတော့ပြောမယ်ဆိုရင်ကျမ်းစာရဲ့တက်တန်းကဓမ္မဟောင်းက3500လောက်ရှိပြီဓမ္မတိက2000လောက်ရှိပြီစဉ်းစားကြည့်နော်နဲတာမဟုတ်ဘူးအဲ့ဒီကျမ်းစာအဲ့ဒီခေတ်တုန်းကတည်တယ်မဟုတ်လားကျမ်းစာရေးဖို့ရန်အတွက်ဒီလိုစာရွက်တွေပိုက်တောင်မပေါ်သေးတဲ့ခက်မှာနော်တရေပြားပုံမှာရေးတဲ့ခက်တုန်းကအဲ့ဒီကျမ်းစာကအခုဆိုရင်ဆရာပြောမယ်ဆိုရင်တော့၄ပုံ3ပုံလောက်ပြည့်စုံပြီလေးပုံသုံးပုံဆိုတာအများစုပေါ့နော်မပြည့်စုံတာဆိုတော့နည်းနည်းပဲကြံတော့တယ်ဘာလို့လဲဆိုတော့မပြည့်စုံတာဆိုတာအနာဂတ်မှာပြည့်စုံအောင်မဲ့အရာတွေပေါ့အ
အခုလက်ရှိတည်ပြည့်စုံတာကလေးပုံနဲ့သုံးပုံဆိုတော့နည်းလာမဟုတ်ဘူးဆိုတော့အဲ့လောက်တည်ပြည့်စုံတဲ့ကျမ်းစာဖြစ်တယ်ဟောကြောင့်ယနေ့ကျွန်တော်တို့အဲ့လိုအသက်ဒီခက်ကြီးမှာပေါ့ generation z ဇီမှာအသက်ရှင်ရတဲ့ခါမှာသူများထက်ကျွန်တော်ပုံမြင်ရတယ်သူများမမြင်ရတဲ့ဟာကိုမြင်ရတယ်သူများမကြားရတဲ့ဟာကြားရတယ်သူများမသုံးရတဲ့ဟာသုံးရတယ်ဆိုတော့ဒီလိုပဲနေဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ယေရှုခရစ်တော်ဖျားဒီဤလောကကိုဘလောက်เนาะကြွလာဖို့ဘလောက်နီးပြီလဲဆိုတာဒီနေ့ဆရာအဲ့ဒါကိုဝင်ကားအားပေးချင်တာဖြစ်တယ်ကဲကပောက်ကျမ်း sorry ဟိုဗျာဒိကျမ်းဗျာဒိကျမ်းဗျာဒိကျမ်းကိုတော့ယောဟန်ကရေးတဲ့ဖြစ်တဲ့ဒီကြောင့်ဗျာဒိကျမ်းခန်းကြီး73ဗျာဒိကျမ်းခန်းကြီး73အဲငယ်စငါကိုဖတ်ရအောင်နော်ဗျာဒိကျမ်းခန်းကြီး73အငယ်15ဟုတ်ပြီတွေ့ရင်အလုံးဖတ်ရအောင်တာယေဤယုတ်တုဒီစကားပြောနိုင်မိအကြောင်းနှင့်မိမိကိုမကိုးကွယ်တော်သူရှိသမျှတို့ကိုတတ်ချင်းငါပြုနိုင်မိအကြောင်းယုတ်တု၌အသက်ကိုတွင်းပေးရသောအခွင့်ကိုလည်းရ၏ဆိုတော့ဆရာရမတိုင်ခင်မှာခန်းကြီး73အငယ်တစ်ကနေဖတ်ပေးမယ်ပင်လယ်နားမှာတဲပေါ်မှာငါရိုက်၍တားရဲတကောင်ဒီခေါင်းခုနှလုံးဂျိုးဆယ်ချောင်းနဲ့တကွဂျိုးပေါ်၌တရဖူကိုစောင်းလျက်ခေါင်းပေါ်၌လည်းဖျားတခိဤအတေရီတော်ကိုရှုံချတော်နာမရှိလျက်ပင်ပင်လယ်တဲကတက်ဒီကိုငါမြင်၏ကဲဒီနေရာမှာကပောဗျာဒိကျမ်းခန်းကြီး73မှာတားရဲနှစ်ကောင်အကြောင်းပြောတယ်ตายะนักปฐมตายะดุติยาตายะเนาะเสียแน่ๆเลยดิสเพนเซชั่นแน่ๆပြောပြမယ်အခုကျွန်တော်တို့ကျမ်းစာရပြောမယ်ဆိုရင်အခုကျွန်တော်တို့ရဲ့လက်ရှိကာလကိုဘာလို့ခေါ်လဲဆိုတော့အတင်းတော်ကာလဂျေစုတော်ကာလလို့ခေါ်တယ်ယေရှုခရစ်တော်အသေးခံနဲ့ရှင်ပြန်ထမြောက်ပြီးတဲ့အချိန်ကနေစပြီးမှယနေ့ကာလအထိဂျေစုတော်ကာလလို့ခေါ်တယ်ဒီကာလပြီးရင်ဘာကာလရှိမလဲဆိုတော့ဘေးရန်ကြီးကာလရှိမယ်ဆိုတော့ခြေစွတော်ကာလနဲ့ဘေးရန်ကြီးကာလအကြားလေးမှာဘာရှိမလဲဆိုတော့ချီဆောင်ချင်းတိမ့်စီချင်းဆိုတဲ့ rapture ရှိမယ် rapture ဆိုတော့ခြေစွတော်ကာလကိုတော့ခုနှစ်တက်ကြတဲ့နဲ့တော့ရည်တွက်လို့မရဘူးခြေစွတော်ဆိုတော့နှစ်ပေါင်းတစ်ထောင်လည်းဖြစ်နိုင်တယ်နှစ်ပေါင်းနှစ်ထောင်လည်းဖြစ်နိုင်တယ်အခုဆိုနှစ်ပေါင်းနှစ်ထောင်ရှိပြီလေယေရှုတေရာ AD 30ထားပါတော့31လောက်30ဆိုတော့နှစ်ပေါင်း2000ရှိပြီအခုတိတ်တိတ်ဆိုတော့အဲ့ဒီကာလကရေတွက်လို့မရဘူးဘယ်နေ့ပြီးမလဲဆိုတာလည်းမသိဘူးဒါပေမဲ့ကျမ်းစာရတော့ပြီးခံနေပြီပြီးခံနေပြီဆိုတော့အဲ့ဒီမတိုင်ခင်တော့ရေတွက်လို့ရတယ်ဘယ်ကနေစရေတွက်တယ်လဲဆိုတော့ဒန်ယေလတဲမှာပြောတဲ့အချိန်ပဲဟိုးဘာဘလုန်တိမ့်ပိုက်တဲ့ချင်းနေစပြီးမှဟိုနှစ်ပေါင်းဘလောက်လဲဆိုတော့90ပေါ့90ဆိုတော့ရက်တတပတ်90ကိုတွက်တာဒါတွေကထားပါတော့တရိစရာပြောချင်တာကအဲ့ဒီဘေးရန်ကြီးကာလ9နှစ်ကြာမယ်ဘယ်နေ့စမလဲခြီဆောင်ချင်း rapture rapture ဆိုတာခြီဆောင်ချင်းပါပဲအဲ့ဒီခြီဆောင်ချင်းပြီးရဲ့နောက်ပိုင်းမှာ3နှစ်ခွဲအဲ့ဒီ3နှစ်ခွဲတော့တာယာလှပ်ဟောတယ်တာယာဆူပြေတဲ့ကာလပေါ့ဂျေရုရှလင်ဗိမာန်တော်တဲမှာဂျူးတွေဖျားကိုးကွယ်တဲ့ကာလရစ်ပူဆော်မဲ့ကာလ၃နှစ်ခွဲပြီးရတဲ့ပြိုင်တဲ့နောက်ကျန်တဲ့၃နှစ်ခွဲကတော့အဲ့ဒါတော့ဗာလဲဂျက်ကော့ပ်ထရဗလူရှင်းပေါ့အထူးတဖြင့်ယူရလူမျိုးတွေဣတေလလူမျိုးတွေအထူးညှင်းပန်းနှိမ့်ဆက်ခြင်းခံတဲ့ကာလအဲ့ဒီကာလနှစ်ခုကြားထဲမှာဖြစ်မဲ့အဖြစ်ပြက်ကအခုဆရာဖတ်တဲ့ဟိုဗာလဲဗျာဒိကျမ်းခန်းကြီး73တဲ့တာရဲအဲ့ဒီတာရဲကဘယ်မှာရှိလာမလဲတန်ရှင်းရဗိမာန်တော်ထဲမှာရှိလာပြီးမှတာယဲလို့ပြောတယ်ယုတ်တုလို့လည်းပြောတယ်အတူတူပါပဲအဲ့ဒီတာယဲကိုစာရန်ကအတက်သွင်းမယ်တဲ့အတက်သွင်းမယ်စာရန်ကအတက်သွင်းမယ်အတက်သွင်းမယ်နော်သွင်းပြီးမှသူကအကုန်လုံးအမိန့်ပေးမယ်အမိန့်ပေးမယ်အမိန့်ပေးမယ်နော်အဲ့ဒီကာလအဲ့ဒီကာလရောက်ဖို့ရန်အတွက်အခုလက်ရှိကမ္ဘာကြီးမှာဖြစ်နေတဲ့တိုးတက်နေတဲ့အရာကိုဆရာနည်းနည်းမိမောင်းထိုးပြချင်တယ်ပထမဆရာပြောပြမယ်အခုလူငယ်တွေတော့ကြားဖို့မှာပါเนาะကျွန်တော်ကဘာကြီးမှာအခုအရင်ဆုံးပြောမယ်ဆိုတော့ကွန်ပျူတာပေါ်လာတယ်ပေါ့
ကွန်ပျူတာပေါ်လာတဲ့အခါမှာအဓိကပါလဲ Microsoft Microsoft က Bill Gates ပေါ့နော် Microsoft အဲ့ကနေသူကတထိပ်ဖြစ်လာအဲ့ Microsoft ကနေသူကခက်နောက်ကျသွားတဲ့အခါနောက်တစ်ခါ Google Google ပေါ်လာ Google ဆို Google ခုတုံးတယ်ကျွန်တော်လိုချင်တာအားလုံးကို Google မှာရှာလိုက်နော်တုံးတယ်အဲ့ဒါပြီးတော့အခုကဘာခက်လဲဆိုတော့ AI ခက်အားလုံးကြည့်တယ် AI AI ရဲ့အဓိပ္ပာယ်က Artificial Intelligence လို့ခေါ်တယ်artificial ဆိုတာကလူကလုပ်တာတဘာဝမဟုတ်ဘူးလူကလုပ်တာ intelligence ဆိုတာဘာလဲဦးနောက်ဦးနောက် AI အဲ့ဒီ AI ကိုကဘာကြီးမှာဘယ်လောက်ကနေစပြုလဲဆို1950လောက်ကနေစတယ်1950ဆိုကြာသွားပါပြီเนาะအဲ John McCarthy ကနေစတယ်စတာเนาะဒီလိုကြီးကွန်ပျူတာတောင်မပေါ်သေးဘူးเนาะဒါမဲ့အဲ့ဒီအတွေးခေါ်ဘယ်နေစတယ်လဲဆိုစိတ်ဝင်စားကြကြအောင်ပါတယ်ဟိုလုံးခဲ့တဲ့နှစ်ပေါင်း2000လောက်တုန်းက Greek philosophy တွေနဲ့စာစဉ်းစားကြည့်နော်အဟောစရာကောင်းတယ် Greek philosophy ကကျွန်တော်ပြောမယ်ဆိုရင်အင်္ဂလိပ်လိုပြောတော့ mythology လို့ခေါ်တယ်ဘာမှလို့ပြောရင်တော့ဂျုံတန်းစကားဒန်နာရီဒန်နာရီအဲ့ဒီဒန်နာရီကအခုတကယ်ဖြစ်တာနော်လုံခဲ့တဲ့ချိန်တုန်းကလေစိတ်ကူးရည်နဲ့လွတ်ခဲ့တဲ့အရာတွေအလုံးအခုတကယ်ဖြစ်တာတကယ်ဖြစ်တာတကယ်ဖြစ်တာအဲ့ဒီGreek အတွေးခေါ်တွေကယေရှုမမွေးခင်နှစ်ပေါင်း400ပေါ့ BC 400ကနေ AD 1000ကြားထဲမှာကဘာပေါ်မှာ Greek အတွေးခေါ်တွေအကြီးကျယ်လွှမ်းမိုးတယ်ကြားဖို့ပါတယ် Plato တို့ Aristotle တို့ Socrates တို့စသဖြင့်ပေါ့နော်ဒါတွေကျွန်တော်တို့ရင်းနှီးတယ်ဘာမှဟိုအများကြီးမသိတော့မှဒီအတွေးခေါ်တွေရဲ့ philosopher တွေရဲ့နာမည်ကြီးတွေကြားဖို့တယ်လေအဲကြောင့်မို့ရှင်ပေါလုကအဲ့ဒီအတွေးခေါ်တွေပါအများကြီးကျင်လည်ပြီးမှတကယ်အဲ့ကြောင့်မို့ကျွန်တော်ဒေါက်တာဘောရရင်ဘာလို့ခေါ်လဲဒေါက်တာ of philosophy လို့ခေါ်တာပေါ့တော့ဒေါက်တာ of philosophy ဆိုတာ PhD ကိုပြောတာပေါ့နော် PhD လို့ပြောတဲ့အခါမှာ philosophy ဆိုတဲ့ subject ကိုတင်လို့ philosophy လို့ခေါ်တာမဟုတ်ဘူးအခုကျွန်တော်ဘာသာရေးမှာလဲဒေါက်တာအများကြီးရှိတယ်နော် DM ရှိတယ်အဲ့ပြီးတော့ DD ရှိတယ်အဲ့ပြီးတော့ PhD ရှိတယ်အဲ့ပြီးတော့ဒေါက်တာ of philosophy ဆိုတာ PhD ရှိတယ် PhDနော်အပြင်းဆုံးပေါ့ PhD ကတော့နော်စသဖြင့်ပေါ့ဆိုတော့အဲ့ဒီ mythology ကဘာလဲဆိုတော့အဲ့ဒီ Greek အတွေးခေါ်တွေကဆက်ရုပ်ကိုဖန်ဆင်းပြီးမှအဲ့ဒီဆက်ရုပ်ကိုလူစကားပြောခိုင်းပြီးမှစဉ်းစားကြည့်နော်အဲ့ဒီကလေးကလူခဲ့တဲ့နှစ်ပေါင်း2000တော့စဉ်းစားကြည့်ကဘာကြီးမှလေဘာဆက်မှုမှမထွန်းကားသေးဘူးနော်ဘာနိပညာမှမထွန်းကားသေးဘူးနော်အဲ့ဒီကလေးကဘာလဲဆက်ရုပ်ကိုထုံပြီးမှအဲ့ဒီဆက်ရုပ်ကိုစကားပြောခိုင်းမယ်ဂျူရီဂျူရီဂျူရီတိုက်ခိုင်းမယ်အဲ့ဒီအတွေးခေါ်ရှိတာအဲ့ဒါကိုဘေးချိန်မှာစပြီးမှတိပ္ပံပညာရှင်ခေါ်မလားကွန်ပျူတာပညာရှင်နဲ့စပြီးမှအတွေးခေါ်တဲ့ရောက်လာလဲဆို1950 1950ဆိုတော့မကြာသေးဘူးလေ20ရာစု 20ရာစုကွန်ပျူတာတွေမပေါ်သေးဘူးကျွန်တော်တို့တည်မလားအဲ့ဒီခက်တုန်းကဆိုရင်တီဗီတောင်မှမပေါ်တော့ဘောပဲဖြစ်မယ်ပေါ်လဲပဲနည်းနည်းတချို့မှာပဲပေါ့နော်ကျွန်တော်ဓမ္မခက်ကြီးကတအားမြန်တာအဲ့ဒီ AI ဆိုတဲ့နည်းပညာအခုတော့ကဘာကြီးမှာပြန့်သွားပြီ။နော်အလုံး AI မတုံးတဲ့လူရှားသွားပြီ။ AI ဆိုတာဆရာပြန်ပြောမယ်။ Artificial Intelligence လူရဲ့အသွေးခေါ်လူရဲ့ဦးနှောက်ကိုအစားထိုးတာ။အစားထိုးတာ။နော်ဗမာလူပြောရင်တော့သူတို့ကစီလောင်ပြောတဲ့ညံရီတုလို့ခေါ်တယ်။ညံရီတုညံရီတုအဲ့ဒီညာရီသူကနေဘာပြီးမှထွန်လိုက်လဲဆိုတော့အခုလက်ရှိကဘာကြီးမှာ GPT ဆရာဒီမှာတော့ရေးထားတယ်နော် GPT အခု app အခုကျွန်တော်တို့ဟိုရင်းနှီးတော့ Google ကိုပဲရှာလေ Google ကိုရှာပြီးမှကျွန်တော်လိုချင်တာ Google မှာနေတယ်အခုကလို့မရှာတော့ GPT app ကိုကျွန်တော်တွန်းထားတယ်GPT ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ AI GPT ပေါ့နော် AI ကတော့ artificial intelligence GPT ကတော့အဓိပ္ပာယ်ကတော့ G က generative P ကတော့ pre-train လို့ခေါ်တယ်ဆရာဗမာလိုပြန်ပြောပြမယ် T ကတော့ transformer P က T က transformer အဲ့တော့ဆရာဒီကနေပြီးအဲ့တော့ဒီမှာ line ရှိရင်ကောက်ကိုပြန်ပြောလိုက် GPT GPT app ပေါ့နော် GPT appGoogle နဲ့ရှာလို့ရတယ်ခင်ဗျားတို့ App Store နဲ့ရှာလို့ရတယ် iPhone ဆိုလည်းခင်ဗျားတို့အဲ့ Store အဲ့ဒါ GPT App လို့ခေါ်တယ်အဲ့ဒီ GPT App ကဘာလဲဆိုတော့
အဲ့ဒီ AI ကိုအစပြုပြီးမှလူရဲ့ဉာဏ်ပညာကိုအစာထိုးတာအဲ့တော့ကမ္ဘာကြီးမှာစပြီးမှအသုံးပြုတာမချသေးဘူးပြီးခဲ့တဲ့နှစ်ဟောင်း2022အခု2023ကိုတော့2022 November လကဒီပဲ launch launch ဆိုတာအစပြုတာ2022အခုဘယ်လောက်ကြာပြီလဲ4လပဲကြာတယ် November December January February March အခုပါနော်4လပဲကြာသေးတယ်အဲ့ဒီ app ကိုကဘာကြီးမှာစတုံးတာစတုံးတဲ့ခါမှာတို့ဟာစစ်တန်းကောက်တာပေါ့နော်စစ်တန်းကောက်တဲ့ခါမှာဆရာနည်းနည်းလေးဒီနေ့တော့နည်းနည်းလေးကျန်းစာလေးပါပါတယ်ဒါပေမဲ့ဘုံသူတတော်နဲ့ပြောပါမယ်နည်းနည်းလေးပြောပြအဲ့ဒီ4လအတွဲမှာအမေရိကန်မှာရှိတဲ့ဥပဒေဆောင်ပွဲဖြေခိုင်းတာအောင်ပါလေလေးလာပဲရှင်တော့အမေရိကန်မှာရှိတဲ့ဟိုကျွန်တော်တို့ပါလေစေဆရာဝန်ပွဲစေပညာပေါ့ဖြည့်ခိုင်းတယ်အောင်သွားတယ်ဂျာမနီမှာဘာလို့လဲကျွန်တော်တို့တို့ရဲ့ဟိုဇာနယ်ပေါ့အောင်သွားတယ်ဆိုတော့ဒါတွေကအခုဘယ်သူကစပြီးမှတီထွန်ပြီးမှအခုကမ္ဘာကြီးမှာစီးပွားရေးဘယ်သူအလုပ်တဲ့ earmarks earmarks ဆိုတာစပြီးမှတို့လုတ်တယ်လေအခုဆိုရင်တော့တက်ဆက်ဖြည်နယ်မှာဘာလို့လဲအေကာတောင်းနဲ့ခြိဝယ်ပြီးမှတို့ research လုတ်တာပေါ့ဆိုတော့အဲ့ဒီ AI ဒီပညာကိုတည်ရမလားကမ္ဘာပေါ်မှာတော့တည်ထွန်တာတော့အလုံးကတော့အနောက်နိုင်ငံသားတွေများတယ်အနောက်နိုင်ငံဒါပေမဲ့ခိုးတာတော့တရုတ်ကခိုးတာပေါ့နော်တရုတ်ကတော့ခိုးပြီးမှအခု AI ဒီပညာကိုခိုးတယ်လေခိုးတဲ့ခါကျအများကြီးဖြစ်တယ်အဲ့ဒီ GPT ကအဲ့ဒီ GPT ကဆရာစမ်းတယ်လေဆရာလည်းပဲအဲဆရာအားရောမတော်ပေမဲ့ရှိတလောက်နဲ့ဆရာလည်းစမ်းတယ်စမ်းတဲ့ခါမှာ तू ကရှာတာပေါ့တအားစင်ပြာအမတော်ပြောပြမယ်ဆရာအဲ့ GPT app ကိုတင်ပြီးမှ worship တခြင်းတစ်ခုကို worship song ကိုခင်ဗျားတို့ဆို worship song တခြင်းရေးခိုင်းတာ compose လုပ်ခိုင်းတာတခြင်းရေးခိုင်းတယ် worship song ကို compose လုပ်ပါလို့ဆရာရေးလိုက်တယ်အင်္ဂလိပ်လိုပေါ့နော် compose တဲ့ worship praise and worship song ဆိုမှလို့တဆက်စက္ကန့်30မှာလေ worship song ကအစအဆုံး perfect ရေးနိုင်တယ်စဉ်းစားကြည့်လူကချည်ရည်လေးတညာလုံးစဉ်းစားလိုက်ဗာလိုက်ညာလိုက်လို့တယ်သူကစက္ကန့်30မှာလေမလေး chorus တဲ့အဲ့ဒါပြီးတော့ bridge တဲ့ chorus တဲ့ bridge တဲ့အဲ့ပြီးတော့ဗာလေ outro တဲ့ outro စာ intro မဟုတ် outro စာ conclusion ပါမလေးနောက်တစ်ပုဒ်ကိုပြန်ပြီးမှလုပ်လိုက်ပထမပုဒ်နဲ့လုံးဝမတူဘူးအတိတ် share ရေးပေးတာစက္ကန့်30မှာတချင်းတစ်ပုဒ်ကောင်းကောင်းရေးပေးတယ်လူတော့မလိုတော့ဘူးလူမလို့တော့အလောက်တိအလောက်တိခက်ကအလောက်တိခက်ကအဲ့နဲ့ဆရာကလေအဲ့ဒါရေးပြခမှာ thanks ကျေးဇူးတင်လိုက်တာလို့ပြောတယ်ဗာပြောလဲကျေးဇူးမတင်နဲ့တည်းငါမှာ emotion မရှိဘူးတဲ့တည်မလား IQ ကပါလဲ intelligent ကျွန်တော်မှာပါလဲ IQ ရှိတယ် EQ ရှိတယ် AQ ရှိတယ်သုံးမျိုးရှိရကျွန်တော်မှာဆရာနောက်မှပြန်ပြောပြမယ် IQ ဆိုတော့intelligent ပေါ့ဆိုတော့ခုနပြောတဲ့ GPT မှာ IQ တော့ရှိတယ်ဒါပေမဲ့ဗာလဲ EQ မရှိဘူးဒါကြောင့် thanks လို့ပြောနေ thanks လို့မပြောနေတယ်ငါ့မှာမရှိဘူးတဲ့မလိုဘူးတဲ့ဆိုတော့အဲ့ဒါထုံတာအဲ့ဒီ app GPT app က၄လပဲကြာသေးတယ်အဲ့ဒီ၄လမှာမြန်လိုက်တာမြန်လိုက်တာနောက်ဆိုရင်ဆရာလို့တရားဟောဆရာတော့မလိုတော့ဘူးစက်ရုပ်ကလာဟောလိမ့်မယ်အရှယ်ဟောမှာတကယ်ပြောတာအခုတော့ဂျပန်ဆဲယုတ်တွေအများကြီးထွက်တယ်လင်းတော့မင်းကလေးဆဲယုတ်တွေနောက်ဆိုအဲ့မှာဘာလုပ်မလဲ AI ထည့်ပြီးမှ GPT ထည့်တော့မှာထည့်တဲ့ခါမှာဘာလဲသိရမလားလူလိုစကားပြောတော့မှာဆရာတိတလောက်ပြောမယ်အခုကျွန်တော်ကွန်ပျူတာဆိုဘာလို့လဲ data ထည့်ရတယ် data ဆိုအချက်လက်ပေါ့နော်နာမည်မတူလဲဘယ်လိုကမွေးတယ်လဲဘယ်မှာဖြစ်တယ်ဘာဖြစ်လဲဆိုကျွန်တော်ထည့်ရတယ်နော်အဲ့ဒါကို hardware ဘာတွေမှာထည့်ရထည့်ပြခါမှာကျွန်တော်တို့လက်ပွေလေးပဲနှိမ့်နှိမ့်ကျွန်တော်တို့မျက်စိကိုပဲ scan လုပ်လုပ်ပါပဲလုပ်လုပ်ပတ်ထားတာပေါ့နော်ပတ်ထားပြီးခါမှာကျွန်တော်ရဲ့လက်ပွေနှိမ့်တဲ့ခါမှာပေါ်တယ်လေကျွန်တော်ရဲ့ထည့်ထားတဲ့ data အကုန်ပေါ်တယ်အခုဒီ AI တို့ဒီ GPT တို့ထည့်စရာမလိုဘူးတော့ပေါ့ထည့်စရာမလိုအဲ့ဒီရှေ့မှာရက်လိုက်တာနဲ့ကျွန်တော်ကို scan ကဖတ်လိုက်ပြီးမှကျွန်တော်ကိုပြောလိုက်တော့မယ်ဘာလဲသူ့ကိုဘာလို့ထားလဲintelligent ထည့်ထားတာသူထည့်တာ data မထည့်ဘူး
ဘာထဲတလဲညာယေတုထည့်ထားတာညာယေတုတော့ညာယေတုဆိုတာလေကွက်နေကိုတွက်ချက်တာ तू ကဟိုကျွန်တော်ထဲလို့မဟုတ်ဘဲနဲ့ထဲတဲ့အရာကအချက်လက်ထဲတာမဟုတ်ဘူးညာယေကိုထဲတဲ့ခါမှာအဲ့ဒီညာယေကတွက်နေ तू ဘာလုပ်တယ်လဲ develop လုပ်နေတာ develop လုပ်တဲ့ခါမှာလွန်ခဲ့တဲ့တလကထဲတဲ့ညာယေအခု3-4 လမှာတအားတူးတက်သွားပြီတအားမြန်သွားပြီတအားမြန်သွားပြီမြန်သွားပြီခင်ဗျားတို့နောက်ဆိုရင်လေဘာမှတက်ဆရာတောင်မလို့ဥမာဘောတရားတစ်ခုတဘောတရားပြောကဲအခုဒီမှာအလုံးကြည့်တယ်ပိုတိုရှော့ပ်လုပ်တယ်အက်ဒစ်လုပ်တယ်အက်ဒစ်လုပ်တယ်လေပိုတိုတွေအက်ဒစ်လုပ်တယ်မဟုတ်လားနောက်ဆိုလူတောင်လို့ဆရာလို့ဘူးအဲ့ဒီ GPT ကနေကဲဒါအက်ဒစ်လုပ်ပေးလိုက်တော့ဆိုတက်တွေလုပ်သွားမှာမိနစ်ပိုင်းပြီးသွားပြီတညာလုံးအရေးပြက်ပြီးလုပ်ဆရာမလို့တွက်လုပ်သွားမှာအခုကျွန်တော်တို့ဒီ music ခုနကဆရာတချင်းပေါ့နော်အခုအဲ့ဒီတချင်းကိုတန်စင်တက်ပါဘာတန်စင်တက်မလဲမိုင်းနာမိုင်းနာနဲ့ဆက်တန်စင်လာကျွန်တော်တို့မတီးပေါ့နော်ဒီမှာ music တမားတယ်တန်စင်တက်ပါလို့တက်ခိုင်းလိုက်မယ်တွတ်တွတ်တွတ်ဆိုမိနစ်ပိုင်းတွင်ပြီးသွားမှာစဉ်းစားကြည့်အဲ့ဒါကိုကဘာကြီးမှလေအခုအဲ့ဒါတော့အလကားတော့မရဘူးအလကားဆိုလေအဲ့ဒီ app လေးကိုသွင်းပြီးမှကြိုက်တာတော့ရှာလို့မရဘူးတနေ့မှ၅လုံးတော့ free ပေးတယ်၅လုံးဆိုလေကြိုက်တဲ့ခမည်းဆရာချင်းနဲ့၅လုံးကိုတော့အလကားလုပ်ပြီးမှအလကားပေးတယ်၅လုံးတက်ကြော်သွားရင်တော့မရတော့ဘူးပတ်စံပေးတနေ့စာအတွက်မလေးရှားဒေါ်လာမများပါဘူး199 200ပေါ့ဟန်ကက်200ပေါ့တနေ့ဆို200တလားဆိုလက်ချင်းပြီးတော့နည်းနည်းများတယ်30 40လောက်ပေါ့ဒါပေမဲ့တနေ့လုံးတက်ပြီးတော့200ပါပဲ200ဆိုမများဘူး200ဆို12လအတွက်ကြကြိုက်တာတုံးပြီးတော့ကြိုက်တာတုံးပြီးတော့ဟာတို့အခုလေအခုဆရာကျောင်းမှာစတင်တယ်ဒီကကျောင်းနဲ့ကျောင်းမှာစတင်ပေးတယ် assignment နေတမ်းပြပါတယ်လို့တယ်ဆရာရဲ့လေဘယ်လိုလုပ်ရမလဲဆိုလွယ်လွယ်လေးအဲ့မှာညှက်လိုက်ပြီးရအကုန်ပေါ်လာဟာဟောဆရာတအားကောင်းတာတော့လူလိုပဲလူထက်ပို့ပြီး brain ကောင်းတယ်အဲ့နော်အဲ့ဒီဟာကားတဲ့ခုနဆရာဒီနေ့ပြောချင်တာကအဲ့ဒါတွေကဘာကိုပြောဘာရဲ့အရေးရောက်လဲဆိုခုနဗျာဒိတ်ကျမ်းခန်းကြီး73:15မှာအဲ့ဒီတားရဲ့နဂါးကားတဲ့နဂါးဆိုတော့ဘာလို့ပြောလဲစာညာပြောတာအဲ့ဒီနဂါးကားတဲ့တားရဲ့ကိုဘာလို့မလဲအတက်တွေးမယ်တဲ့ကြည့်နော်ကျမ်းစာထဲမှာရေးတာနော်အတက်တွေးမယ်တဲ့ဆိုတော့ကျွန်တော်နိုင်ရှင်ပြီဆရာနိုင်ရှင်ပြီပြောပြမယ်ဖီးရကကျွန်တော်လူကိုဖန်ဆင်းတဲ့အခါမှာအတက်ဘယ်လိုတွင်းတယ်လဲအလုံးတည်တယ်ကပ္ပဦးကျန်ခန်းကြီး26-29ကပ္ပဦးကျန်ခန်းကြီး1အငယ်9မှာကျွန်တော်ရဲ့ကိုယ်ခန္ဓာကိုမြေကြီးကဖန်ဆင်းပြီးမှဗာလဲဖီးရသခင်ကသူ့ပုံမှန်ဒရံအင်္ဂလိပ်လိုပြောရင်တော့ image and likeness လို့ပြောတယ်နှစ်ခုပြောတယ်နော် image အဲ့ဒါပြီးတော့ likeness ပမာလို့တော့ပုံမှန်ဒရံပုံမှန်တရဖီးယားရဲ့ပုံမှန်တရနှစ်ကျွန်တော်တို့ကိုဖန်ဆင်းတယ်တဲ့အဲ့ဒါပြီးတော့ပါလေနှကောင်းနှစ်ပောက်ကနေနှကောင်းနှစ်ပောက်ကနေနော်ကျမ်းစာထဲမှာရေးတဲ့ notes နှကောင်းနှစ်ပောက်ကနေပါလေဇီဝအတက်ကိုမှုတ်တွင်းတယ်တဲ့ကျွန်တော်တို့လည်းအတက်တွင်းတာနော်ဖီးယားအဲ့ဒါကိုစာရန်အတက်ပါလေခိုးတာခိုးပြီးပါလေရုပ်တုကိုဘာလို့မလဲအတက်တွင်းတယ်တဲ့ယုတ်တူအတက်တွင်းတာနော်ဖျားအတက်တွင်းတာနဲ့မတူဘူးနော်ဖျားအတက်တွင်းတော့ဘယ်လိုတွင်းတယ်လဲသူ့ပုံပန်းတရာနဲ့အညီအတက်တွင်းတာဒီယုတ်တူကိုအတက်တွင်းတဲ့အခါမှာတော့ဘာပဲတွင်းတယ်လဲ intelligence မတွင်းနိုင်တယ် emotion မတွင်းနိုင်ဘူး EQ မတွင်းနိုင်ဘူး AQ မတွင်းနိုင်ဘူးအကြောင်းကျွန်တော်ဘာလုပ်နိုင်တယ်လဲခံစားနိုင်တယ်ခုနဆရာပြောပြီးနော်ခုန GPT ကိုကျေးဇူးတင်တယ်လို့ပြောခါမှာမပြောနဲ့တဲ့ငါ့မှာ EQ မပါဘူးတဲ့အခုဆရာတို့ကကျန်တဲ့ကြောက်စကားပြောတယ်အဲဆရာရဲ့ဒီကျန်းစာလေးရဲ့အနေတိပယ်ပါလဲဖော်ပြပါဦးဆိုဒီမှာကိုဂျိုးကဆရာ့ကိုမေးမယ်ဆရာဒီကျန်းစာရဲ့အနေတိပယ်ဒါဖြစ်ပါတယ်ဆိုကိုဂျိုးပြေခမကျေးဇူးတင်နေတော့ဆရာဆိုကြဝဲလ်ကမ်ကျွန်တော်ဝဲလ်ကမ်ပြောမှလင်းတော့တမဲအဲ့ဒီဆေးကကျေးဇူးတင်နေဆိုမပြောနဲ့တဲ့ငါ့အမစဉ်းစားကြည့်ဆရာပြောချင်တာဖီးယားတခင်အသက်တွင်းတယ်လို့ပဲဆရာကလည်းအသက်တွင်းလိမ့်မယ်ဆိုတော့လူတွေအားလုံးကသူ့ကိုစူပါပဲတကယ်စူပါတကယ်ကိုနာမတိတာမရှိဘူး
အခုကျွန်တော်တို့ကလေဟိုတချို့အချက်လက်တွေကအခုကွန်ပျူတာထဲမှာဟို Google ထဲမှာလိုက်ရှာတဲ့အခါမှာမှားနေတာရှိတတ်တယ်နည်းနည်းလေးမြေပြင်နဲ့လွဲနေတာရှိတတ်ဒါပေမဲ့သူကမလွဲတော့ဘူးဆရာနည်းနည်းထပ်ပြောမယ် AI ရဲ့နည်းပေးရအခုကျွန်တော်တို့ဆရာစကားပြောတယ်အဲ့ဒါပါလေ communication လို့ခေါ်တယ် communication ဆိုတာပါလေဆက်တွေ့တာပေါ့နော်ဆက်တွေ့တယ်ဆိုတာပါလေစကားအခုဘာနဲ့ဆက်တွေ့လဲမြန်မာစကားပြောပြီးမှဆက်တွေ့တယ်ဆရာကမြန်မာစကားပြောတယ်ခင်ဗျားတို့ကဒီမှာရှိတဲ့တာသမီအားလုံးကမြန်မာစကားနားလဲတယ်ဆရာပြောတာကဲဆရာကအခုစကားပြောလိုက်တယ်ဟိုးနိုင်ငံခြားသားတွေနားမလဲဘူးဒါပေမဲ့အခု AI ကပါလဲဆရာပြောတဲ့အရာကိုလူတိုင်းနားလဲအောင်သူကလုတ်ပေးနိုင်တယ်အခုကဘာကြီးမှာလေ့လာတယ်။ငှက်ကြီးတိရိစ္ဆာန်တွေပြောတဲ့အတန်တွေအားလုံးကို AI နီးပညာနဲ့ပြန်လေ့လာပြီးမှသူတို့ကဘာကိုပြောတယ်လဲဆိုတော့အတိတ်ပဲဖွင့်ဆိုပေးနိုင်။ကြံတဲ့ဂျိုမှာရှိတဲ့ဂျိုသားတွေအတန်ပလန်တွေအားလုံးကိုဘာလုပ်တယ်လဲတေချာလေ့လာပြီးမှဘာကိုဆိုလိုတယ်လဲဆိုမှလေ့လာပေးတာ။ဘလောက်မြင့်တယ်လဲဘလောက်မြင့်တယ်လဲနီးပညာဆိုတော့အဲ့ဒီခက်ကြီးမှာကျွန်တော်တို့အသက်ရှင်တာအဲ့ဒါဘေးအချိန်မှာဖြစ်မှလဲဘေးရန်ကြီးကာလအလဲရက်ချာပြီးမှဘေးရန်ကြီးကာလအလဲမှာအဲ့ဒီတားရဲ့စကားပြောတာဖြစ်မှာအဲ့ဒီတားရဲ့စကားပြောဖို့ရအတွက်အခုအလုံးကနိပညာအစင်တဲ့ဖြစ်နေပြီနိပညာအစင်တဲ့လေးလမှာဆရာပြောပြီးပြီနော်လေးလမှာဘာဖြစ်တယ်လဲအမေရိကန်မှာရှိတဲ့ဆရာဝန်ဆာမိုဘဲကိုအောင်တယ်ကျွန်တော်တို့ဗမာပြည်မှာဆယ်ရန်အောင်ဖို့ဆယ်နှစ်လောက်တက်ဆယ်ရန်အောင်တောင်ရိုးရိုးအောင်လို့မရဘူးအ ਨੇ စုံဂုံထု၅ဘာသာပါတယ်ယောက်ျားလေးဆိုရင်တော့အ ਨੇ စုံအမှတ်စုစုပေါင်း900လောက်ရမှာဆရာဝန်လိုင်းရတာဘလောက်လောက်ကုန်ရလဲနှစ်ပေါင်း10နှစ်ကျော်ကုန်ရတယ်အခုအဲ့ဒီ GP ကလေးလာတဲမှာပါဖြစ်လဲဆာမင်းဆရာဝန်ဆာမွဲဖြည့်တာအောင်သွားပြီဘလောက်မြန်တယ်လဲဘလောက်မြန်တယ်လဲစဉ်းစားကြည့်ရင်လေးလပဲရှိသေးတယ်ခုဆရာဝန်စာမွဲဖြည့်တာအောင်သွားပြီဘယ်သူကလဲအဲဆက်ရုပ်ကအဲ့ဒီဆက်ရုပ်ကိုအဲ့ဒီနည်းပညာကိုအခုနောက်ဆိုဆရာပြောတော်လို့လဲအယုတ်တွေထဲမှာအတက်တွင်းတော့မှာအတက်တွင်းတော့မှာအခုတော့အယုတ်ကြီးပဲရှိသေးတယ်အခုတော့အယုတ်ကြီးပဲချောလိုက်လားလှလိုက်တာစကားမပြောနိုင်သေးဘူးနောက်ဆိုပြောနိုင်တော့မှာဒီအယုတ်ကြီးကဒီအယုတ်ကြီးကဒီပုံစံကြီးကပြောနိုင်တော့မှာဆိုတော့ဆရာတို့အစားလေထိုးတော့မှာအများကြီးစားထိုးတော့မှာအခုတောင်မှဆရာပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်ကဒီမှာရှိတဲ့အတင်းတော်အင်္ဂလိပ်အတင်းတော်တေယုတ်တေဘအင်္ဂလိပ်လိုပြောတဲ့အတင်းတော်မှာဆရာသွားတက်တာသွားတက်တော့ဘယ်သူတရားအောင်မလဲလို့ကြည့်နေတာဘယ်သူမှထမလောက်ကောင်းဆိုမှ YouTube ကိုဖွင့်ပြီးမှအဲ့ထဲနာမည်ကြီးဆရာတရားဟောပြီးမှနားထောင်နောက်ဆိုဆရာယုံကြည်တယ်အဲ့ဒီနိပညာများဆရာတို့လည်းဟောခိုင်းတော့မှမထင်ဘူးအဲ့ဆေးယုတ်ကြီးပဲလားတက်ခေါ်တော့မလားမသိဘူးဖြစ်လာမှာဖြစ်လာမှာဆိုတော့ဒါပေမဲ့ကွာချားမှုရှိတယ်ကွာချားမှုရှိတယ်အဲ့ကြောင့်မို့ချမ်းသာတယ်မှာပြောလေရှင်ရောအခန်းကြီး14 16မှာနောက်ဆုံးသောကာလမှာတင်တို့ကိုငါရဲ့ဝိညာဉ်တန်ရှင်သောဝိညာဉ်တော်ပေးပြီးမှအဲ့ဒီတန်ရှင်သောဝိညာဉ်တော်ကတင်တို့ကိုတွန့်တင်ပေးမယ်တင်တို့ကိုလမ်းပြပေးမယ်တင်တို့ကိုဖေးမပေးမယ်တင်တို့ဘာပြောရမှမသိတဲ့ခါမှာအဲ့ဒီဝိညာဉ်တော်ကပေါ်ပြပေးမယ်တဲ့ဒါကြောင့်ယနေ့နောက်ဆုံးသောကာလမှာဖခင်သခင်ကဝိညာဉ်တော်ကိုအာမခိုးရင်တော့ကျွန်တော်ခက်နောက်ကြသွားမယ်ကျွန်တော်တက်ခက်မိတဲ့အရာတွေအများကြီးသွားပြီကျွန်တော်တက်ဦးနောက်ကောင်းတဲ့အရာတွေအများကြီးရှိသွားပြီကျွန်တော်ခက်နောက်ကြသွားမှာပဲတိကျတယ်ကျွန်တော်ခက်နောက်ကြသွားမှာအကြောခက်မနှောက်ချဖို့ရန်အတွက်ယနေ့ဆရာတို့အမှုတော်ဆောင်နေခက်မနှောက်ချဖို့ရန်အတွက်ဘာရေးကြည့်လဲဆိုတန်ရှင်းသောဝိညာဉ်တော်အရေးကြီးတယ်ဟာလေလုယာဟာလေလုယာညံလောက်နဲ့ပဲခေါ်ရင်ကျွန်တော်ထံအများကြီးတာသွားပြီမလို့ကျွန်တော်ကျန်းစာကိုလိုက်ရှာနေရတာဘေးကျန်းဘက်ကဘေးနားမှာရှိမလဲဆိုလိုက်ရှာနေဟိုကဆရာစရာလို့တွတ်ပြောလိုက်မှာဆိုတော့အဲ့ဒါကဘေးချိန်မှာအကြောယနေ့ဆရာအဓိကပြောချင်တာဘာပြောချင်လဲဆိုတော့ယေရှုကြွလာဖို့အင်မတန်နီးပြီ။ဘလောက်နီးပြီလဲဆိုတာ
ဆရာပြောပြမယ်ဆရာတို့မတိတ်ခင်အောင်ကြွနိုင်တယ်အဲ့လောက်ထိကြီးမတိတ်ခင်ကျွန်တော်တို့အတ္တတာလောကကြီးမှာဟိုဘုရားကတတ်မှတ်ထားတဲ့အချိန်လောကမှာတော့လူအလုံးတည်ကြမှာလေနော်ဆိုတော့အဲ့ဒီမတိုက်ခင်တောင်မှယေရှုကကြွနိုင်ဖို့အချိန်နေရှိပြီဘာလို့လဲခက်ခက်ခက်အခုကျွန်တော်ကဘာကြီးမှာယူကရိန်းစစ်ဖြစ်တာတော့နျူကလ িয়ার ဖြစ်တာတော့အစာရေစာခေါင်းပါတာတော့ချစ်ချင်းမေတ္တာခေါင်းပါတာတော့ဟိုကျွန်တော်တို့ဟိုယောက်ျားမိန်းမမတူဟိုမတူတာမရှိတော့လေအခုတည်မလားနိုင်ငံခြားမှာဆိုလေတာလာတမီလာမွေးတာမပြောတဲ့ကလေးမွေးတယ်လို့ပဲပြောတာဘာလို့လဲသူကြီးလာသူယောက်ျားလေးဖြစ်ချင်းတွတ်တူဖြစ်လို့ရတယ်မိန်းကလေးပြန်ဖြစ်ချင်းလည်းဖြစ်လို့ရတယ်ကြိုက်တယ်လို့နေလို့ရတယ်အဲ့လိုခက်ကြီးအဲ့လိုခက်ကြီးအခုဖျားเจ้าနေမှာပါလေယောက်ျားချင်းချင်းမိန်းမချင်းချင်းလက်ထပ်ပေးလို့ရတယ်လက်ခံပြီလေလက်ခံပြီလေလက်ခံတယ်လေအဲ့လိုခက်ကြီးမှာအဲ့လိုခက်ကြီးမှာနောက်ဆုံးတော့ကာလာရဲ့လက္ခဏာတွေအများကြီးပေါ့အဲ့အများကြီးတဲ့မှာအခုဆရာတစ်ခုပဲပြောတာနော်အခုတစ်ခုကအခုခက်ခမဲတို့လေ့လာပါအခုခမဲတို့နည်းနည်းပါးပါးလေ့လာပြီးမှအခုဆရာပြောတဲ့ GPT ကို app လေးကိုထည့်ပြီးမှလေ့လာကြည့်လိုက်လေ့လာကြည့်လိုက်အိုးဆရာအခုဆိုလေထိုင်မိမအမဆရာဒီနေ့တရားဟောခြင်းနဲ့ Revelation Chapter 13ဟောဗျာဒိကျမ်းခန်းကြီး73ကဘာကိုဆိုလို့တလဲဆိုရိုက်လိုက်တယ်တွတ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 ်ဆိုစာမျက်နှာနှစ်မျက်လောက်လောက်ထွက်လာဆရာဖတ်လိုက်တယ်အကုန်ကွက်တီပဲဟိုစာအုပ်ဆိုင်မှာ library မှာထိုင်ပြီးတောင်ဖတ်ဆရာမလို့ဟို Google Dictionary ရှာပို့ရှုပ်ရှုပ်တယ်လေနော်ပို့ရှုပ်တယ်လေနော်အဲ့ကောင်မရှုပ်တော့ကိုလိုချင်တဲ့အရာလေးလုံးလုံးလုံးနည်းနည်းလေးတော့အင်္ဂလိပ်လိုတော့နည်းနည်းလေးတော့သဘောပေါက်ရမယ်လေလောလောဆယ်တော့ language ဆိုနည်းနည်းလိုတာဘောနော်အဲ့လေးရေးလိုက်တော့ဒီဆိုမှတမနစ်မကြောက် second ပိုင်း second 30 40မှာအကုန်အဆင်ပြေတယ်ကိုလိုချင်တာအကုန်ဖတ်လို့ရတယ်ဘာလို့ချင်တယ်လဲနော်ဥမာခမရကဥမာသဘောတရားမိန်းကလေးတွေကတော့ဟိုဟို makeup ပညာ makeup ပညာဘာလို့လဲဆိုဟောနော် makeup ပညာလေးကိုနည်းနည်းပြောပါဆိုတို့ရဲ့ဟဲ့ပညာအကုန်လုံးလိမ့်လာလို့ရတယ်ကြောင်းတက်ဆရာမလို့ပတ်စံပေးဆရာမလို့အကုန်လိမ့်လာလို့ရတယ်ဘာပညာလဲနော်ဥမာအကုန်လုံးပေါ့ music တေဂီတာအိုးကျွန်တော်တို့ကပြာအာကျွန်တော်လေးမွင်းနေကပြာလေးတခုတော့လူတယောက်ကိုပို့ချင်တယ်မွင်းနေကပြာလေးပေးပါဘတ်ဒီပို့ရမယ်ရေးပေးပါဆိုအိုး please နော်give make me for the birthday poem ဆိုမှရိုက်လိုက်ဝင်းနေကပြားလေးထွက်လာအဲ့ကပြားလေးကရှိပြီးသားကပြားမဟုတ်ဘူးနော်ဟိုလောကမှာမဂဇင်းစာဆောင်တွေမှာရေးတဲ့ကပြားလုံးဝမဟုတ်တော့အတစ်ကပြားတစ်တစ်လေးထွက်လာမယ်ခမားတုံးလို့ရတယ်အဲ့လောက်ထိဆိုတော့ဆရာပြောချင်တာကယနေ့ကျွန်တော်တို့အဲ့လောက်ထိတကယ်တားရဲကိုအသက်သွင်းလိုက်တဲ့ခါမှာလူတွေကဘာဖြစ်မလဲစူပါပဲဆိုတော့ကိုယ်ွယ်ကြတော့ကိုယ်ကိုဆရာပဲလေနော်စဉ်းစားကြည့်နော်အဲ့ဒီကျွန်တော်တို့ထင်တဲ့စိတ်ယုတ်ကကျွန်တော်တို့မထိန်းနိုင်တော့ဘူးစိတ်ယုတ်ကကျွန်တော်ပြန်ထိန်းတော့မှာအခုတော့ကျွန်တော်ထိန်းနိုင်ကြလေကျွန်တော် control လုပ်လို့ရသေးတယ်ကျွန်တော်ဒါပေမဲ့အဲ့ဒီခုနပြောတဲ့ AI ဆိုတဲ့ဉာဏ်ရည်သူကသူ့အแทမှာထဲ့တဲ့သူကြောင့်အဲ့ဒီဉာဏ်ရည်သူကအလုတ်လုံနေပြီအလုတ်လုံနေဆိုပွားနေပြီသူကဒီတိုင်းစိတ်ကြီးလို့အတေးကြီးမဟုတ်လေအတေးကြီးမဟုတ်သူကနေသူလုံနေအလုတ်ကလုံနေပြီလုံနေတဲ့ခါမှာပို့ပြီး develop လုပ်တာပေါ့ပို့ shape တာပေါ့ပို့ထက်ပြက်လာတာပေါ့ထက်ပြက်လာတော့ဒီတစ်ခါလောက်ရင်အရင်တစ်ခါတည်းကောင်းရမယ်နောက်တစ်ခါလောက်ရင်ပြီးခဲ့ရတဲ့ကောင်းရမယ်ပို့ကောင်းလို့ရင်းနဲ့တဖြည်းဖြည်းနဲ့ဗာလဲ modify ပေါ့ခုနဲ့ဆို upgrade ပေါ့ upgrade တကယ်ကိုနောက်ဆုံးနဲ့လုတ်သွားတဲ့ခါကျနောက်ဆုံးကျလူတွေတောင်မထိန်းနိုင်တော့လူတွေကဆက်ရုပ်ကိုမထိန်းတော့ပါနဲ့အဲ့ဒီဆက်ရုပ်ကလူတွေပြန်ထိန်းပါအဲ့ဒီအချိန်ကြီးရောက်သွားမှာအကြောင်းမို့ဆရာအဓိကပြောချင်တာကတကယ်နီးပါရင်နောက်ဆုံးသောကာလကျန်းစာတကယ်ပြည့်စုံတယ်ကျန်းစာတကယ်ပြည့်စုံတယ်စဉ်းစားကြည့်ဒီကျန်းစာရေတုံးကကဘာပေါ်မှာဘာနီးပညာမှမရှိသေးဘူးဘာနီးပညာမှမရှိသေးဘူးနော်လမ်းလျှောက်သွားတယ်ရေဆိုရင်တော့လှေကိုလှော်ပြီးသွားတယ်မြင်းပေါ်မှာစီးပြီးသွားတယ်ဒါတော့ပဲရှိသေးတာစပိန်အောင်ရှိတယ်စပိန်အောင်ရှိတယ်တန်ထယ်လည်းမရှိသေးဘူးအဲ့ဒီခက်ကရေးထားတယ်ယနေ့ဘလောက်မှန်တယ်လဲတကြောက်ယနေ့ကျွန်တော်ကိုကိုရဲဖျားတခင်ကတကယ်နော်မနေ့ယနေ့နောင်ကာလသာဝရရှိတယ်တကြောက်အဲ့ဒီနီးပြီဖြစ်တဲ့အတွက်ကြောင့်ဘာလို့ရမလဲဆက်ပြောပြမယ်တစ်ခုပဲရှိတယ်ဧဝံဂေလိတရား
ူတိုင်းကိုကယ်တင်ခြင်းတရင်ကောင်းအေဝင်ဂေလိတရားဟောပြောဖို့ရန်အတွက်ဖခင်တခင်အလိုတော်ရှိတယ်။ဆရာပြောပြမယ် worship ဒီမကောင်းတာမဟုတ်ဘူးနော်။ praise worship ဒီကောင်းပါတယ်။ကျွန်တော်အတင်းတော်တွေမှာတော့တချင်းတွေဆိုကြတယ်ကောင်းပါတယ်။ဒါပေမဲ့ဒီနေ့ခုကာလကတခင်နောက်ဆုံးသောကာလပါ။တခင်နောက်ဆုံးသောကာလယနေ့မချားသေးတဲ့လူတွေယေရှုရဲ့အေဝင်ဂေလိတရားကိုတခါမှမချားသေးတဲ့လူတွေအများကြီးရှိတယ်။အခါတထောင်ကြားတဲ့လူစီမှာမဟောတော့နဲ့အခါတရားကြားတဲ့စီမှာမဟောတော့နဲ့မဟောတော့နဲ့တခါမှမချသေးတဲ့လူတွေအများကြီးရှိတယ်သူတို့ပြောင်းလဲမလားမပြောင်းလဲဘူးလားအဲ့ဒါအဓိကမဟုတ်ဘူးပြောဖို့ကျွန်တော်တောင်းဘူးတချို့ကဟိုဆရာကြီးပြောပြီမယ်လေသူတို့နားမထောင်ဘူးမပြောင်းလဲဘူးဒါကျွန်တော်အလုပ်မဟုတ်ကျွန်တော်အဓိကမဟုတ်ဘူးကျွန်တော်အလုပ်ကပြောရတော့မယ်ပြောရတော့မယ်မထင်နဲ့နားထောင်ဘူးဆရာပြီးခဲ့တဲ့စနေတနင်္ဂနွေမှာဘတ်တုပဟတ်သွားတယ်ဘတ်တုပဟတ်ဆိုတာဂျဟိုဗဲမှာဘတ်တုပဟတ်တရခေါ်တယ်နဲ့အဲ့မှာဆရာတို့မစ်ရှင်နရီလေးတယောက်ရှိတယ်သူကဗမာစကားတောင်တိတ်ကောင်းအောင်မပြောတတ်ဘူးဒါပေမဲ့သူကမစ်ရှင်စိတ်သက်ရှိတယ်ဆရာခေါ်ပြီးတော့ဘာလို့လဲဆိုအဲ့မှာမြန်မာဆိုင်ရှိတယ်မြန်မာဆိုင်တည်မလားမြန်မာစားတောက်တွေရောင်းနေဘီယာတွေရောင်းနေအပီတည်တယ်ဒီအခုကဲမှာတော့မြန်မာဆိုင်နေမှာဘာထားလဲ KTV ပေါ့ KTV ကာရာအိုကေထားလေတမပါဆိုင်ရလေဘီယာလေးတောက်လိုက်တချင်းလေးဆိုလိုက်နဲ့အဲ1 section ဆိုရင်50 100လောက်နဲ့အဲ့လိုပေါ့ဘီယာတဘူးဘလောက်ဆိုနဲ့ရောင်းပြီးမှစီးပွားရှာကြတာပေါ့နော်ဆိုတော့ဆရာကိုခေါ်တဲ့အဲ့ဒီဆရာလေးပေါ့မရှင်တဲ့ဆရာလာမယ်ဆိုတော့တဲ့ကျွန်တော်အဲ့ဒီမြန်မာဆိုင် KTV တစ်ခုလုံးငားမယ်တဲ့ဟုတ်ဟုတ်ပြီငားလိုက်ပေါ့အဲ့ဒီဘာလို့လဲမိုင်းကားအပွဲ60ဟုတ်အော်လာပေးထားတယ်အဲ့ဒီဆိုင်မှာမိုင်းကားအပွဲ60အဲ့ဒီအဲ့နောက်မှာဗမာတွေဗမာကရင်ရခိုင်ပေါ့အဲ့မှာတော့စောက်တမားပေါ့စောက်တမားဆိုစက်ယုံတမားပေါ့နော်စောက်အမှန်ကန်တဲ့ passport နဲ့ permit နဲ့နေတဲ့လူရှိရအလုံးခေါ်လိုက်တာခေါ်လိုက်တာဘာလဲမုံကစားဘူးပေါ့မုံကပွဲ60ဆိုတော့60လောက်တော့မလာပါဘူး340ပေါ့လာပြီးတော့တချို့လဲပြန်တာပေါ့ပြန်တဲ့လူလဲပြန်တယ်တချို့လဲမပြန်တော့ကဲဆရာတရားဟောမယ်ပေါ့ဆိုဘယ်မှာဟောလဲတိလား KTV ခန်းကြီးကိုငားလိုက်တာအဲ့ချိန်မှာတော့လောလောဆယ်ခင်ဗျတို့ KTV လဲမလုပ်ရဘူးဘီယာလဲမတောက်ရဘူးဆရာရှိတဲ့ချိန်မှာတရားနာထောင်ဆိုတော့အယောက်20လောက်နားထောင်တယ်မဆိုးဘူး KTV ခန့်ကျဲပါတယ်ကျဲပါတယ်အယောက်20လောက်ပန်ရှီရဆအကုန်လုံးကရင်ရှိရရခိုင်ရှိတယ်ဗမာ၃မျိုးပေါ့နားထောင်တယ်နားထောင်တယ်ပြောင်းလဲတာမပြောင်းလဲတာတော့ဆရာလည်းမပြောတတ်ဘူးနောက်ဒါပေမဲ့ဘာဖြစ်ဖြစ်ကြားသွားတယ်ကြားသွားတယ်ဘာဖြစ်ဖြစ်အာယုံဆူဆိုက်တယ်ဘာဖြစ်ဖြစ်စိတ်ဝင်စားတယ်ဘာဖြစ်ဖြစ်ဆရာဟောပြီးတော့မတူတော့ဘူးဆရာအစလာတာနဲ့ဟောပြီးတဲ့ခါမှာဆရာကိုယုတ်တယ်တာမတူတော့ဘူး။ဘာပဲဖြစ်ဖြစ်ဆရာကတအားယုတ်တယ်။ဒီချိန်မှာလဲအေဝေဂလိတရားဟောတဲ့ခါမှာဆရာကတကယ်ယုတ်တယ်။ရောက်ခါစားတော့အော်ဒါမှမဟုတ်။ဒါပေမဲ့ဟောလိုက်တဲ့ခါဘာလို့ယုတ်တယ်တလဲ။ဆရာကယုတ်တယ်တာမဟုတ်ဖခင်ကိုကြောက်သွားတာလေ။အကြောက်အခုနောက်ဆုံးသောကာလမှာဆက်ယုတ်ကစကားပြောတော့မယ့်အချိန်မှာယေရှုကကြွလာတော့မှဖြစ်တဲ့အကြောင်းကျွန်တော်တို့အ ਨੇ ဆုံးကျွန်တော်မဟောနိုင်လဲဆုတောင်းရအောင်ခုနပြောတယ်လို့ပေါ့ပါဝင်တင့်တလောက်လဲပါဝင်ရအောင်အကုန်လုံးတော့မဆူလို့ပါဘူးเนาะဘာလို့လဲနောက်ဆုံးတော့ယေရှုကြွလာတဲ့ခါမှာကျွန်တော်မှပိုင်ဆိုင်တဲ့ဥစ္စာပစ္စည်းတွေကယေရှုလာတဲ့ခါမှာမပါသွားပါဘူးဒါတွေကလောကမှာပဲဒါကိုကျွန်တော်တို့ကဘာလို့မလဲကောင်းသောဘာနာဆိုကောင်းသောဘာနာဆိုဆိုပါလေဖျားသခင်ရဲ့အလိုတော်နဲ့ကဲ့ညီတဲ့နေရာမှာသုံးတာသုံးပါအလဟတာမဖြစ်ဘူးကောင်းကင်မှာပဲဆုရမှာမဟုတ်ပါဘူးဒီနေ့ဒီမှာလဲရပါတယ်ဆရာပြပြမယ်ဆရာအေဝင်ဂေလိတရားဟောရင်လေအမြဲတမ်းဆရာတို့ကနေလက်ပြပြတာမပြတာဆရာဂိကိုမဆိုင်ဒါပေမဲ့ဆရာပြန်လာလေမထင်မှတ်တဲ့နေရာနဲ့ကောင်းကြီးရဲတို့ဆရာရတာမဟုတ်ဘူးဘာလို့လဲဆိုဆရာကအေဝင်ဂေလိတရားဟောတဲ့ခါမှာဖခင်ကဂျင်းနဲ့လို့ဖြစ်မှာဘောနောပြချင်တယ်ဘာအဲ့ဒါရဆီလို့ဟောတာတော့မဟုတ်ပါဘူးဆရာရဲ့တက်တယ်ပြောပြတာဆရာပြောချင်တဲ့တော့ဒီနေ့ဖခင်ရဲ့နိုင်ငံတော်ထဲမှာကက်တင်ချင်းတရင်စကားအဝိဂလိတရားဟောတဲ့ဟာဒီကောင်းကင်ရောက်မှာပဲဆုလက်တရဖူတွေရမှာမဟုတ်ပါဘူးမြေကြီးပေါ်မှာခိတ္တခဏနေတဲ့အချိန်မှာလဲဖခင်ကပေးပါတယ်ဟာလေလုယာဟာလေလုယာလူတွေမပေးဖခင်ပေးတယ်ဆရာကိုလည်းခေါ်တဲ့လူကလက်ကမပေးနိုင်ပါဘူးသူတို့ခက်လေးနဲ့နော်ခက်လေးနဲ့မပေးနိုင်ချင်ပါဘူးဒါပေမဲ့ဆရာမစိုးရိမ်ပါလဲဆရာမယုံကြည်သေးတော့သူတွေစီမှာအဝိဂလိတရားဟောရမယ်ဆိုတော့ဆရာရဲ့ကိုပိုင်ကမ္ဘာဆရာရဲ့ခွန်အားကိုစိုက်တယ်စိုက်တယ်ဆရာစိုက်တယ်
တွားလာမလွယ်ဘူးဆရာလည်းအသက်ကြီးပြီကားစီးတာလည်းမလွယ်ဘူးနော်နဲတာမဟုတ်ခီးရနော်အနည်းဆုံးစီ9နာရီ6နာရီဟိုဂရပ်စီလက်ကနေ TBS ရလဲအကြာကြီးဆရာတွားတယ်ဘယ်လိုတွားလဲရထားကိုတွားတယ်ရထားကနေဟိုကျွန်တော်10မီတာမရရအောင်စီးရဆရာညတကောင်မဟုတ်ဘူးဆိုဆရာတွားတက်တယ်ရထားတွေကအခုကျေးဇူးတော်ကြောင့်မလေးရှားရထားတွေကွန်ရက်ကအကုန်လုံးပတ်သွားပြီလေနော်ပတ်သွားပြီအာပုထာကြာရသွားမလားကေပောင်းသွားမလားဘိုင်းသွားမလားကိုလုံးရထားကွန်ရက်တရားဒီနေ့တောင်တီတီဝေါင်းစားတော့အဲ့ဒီတီတီဝေါင်းစားမှာပါရှိလေ MRD ရှိပြီနော် MRD လေအကုန်လုံးရထားကွန်ရက်ပတ်ဆရာကသွားနိုင်တယ်ရထားဆိုတော့ကွန်ဒီကုန်မှိုင်းလဲတန်လက်လိုက်ပဲလေကပ်ချီတာဘာခဲ့ဘူးဆရာအဖိုးကပြေးတာပြဆရာပြောချင်တဲ့တဘောကဆရာလည်းပဲတကယ်ပဲနော်ဟွာကြွားတာမဟုတ်အဝင်ကလေးအတွက်နော်ဒီနေ့ဒီမှာ worship day ပြောက်ကိုကွယ်တာမလုပ်ရအောင်မလုပ်တယ်ဒါပေမဲ့ဒီမှာပဲမပြီးဆုံးနဲ့ဒီမှာပဲမရက်ပါနဲ့ယနေ့ပျောက်ဆုံးတဲ့ဝိညာဉ်တွေအများကြီးပဲယေရှုကြွလာဖို့တကယ်နီးပြီနောက်ဆုံးသောကာလဆိုတာလူတိုင်းလက်ခံမယုံချတဲ့လူကလည်းပဲလောကမှာရှိတဲ့သိပ္ပံပညာရှင်တွေအားလုံးကလည်းဒီကဘာကြီးဒီမတည်မြဲတော့ဘူးမကြခင်ပျက်စီးနိုင်ပါတယ်ဆိုတော့အားလုံးလက်ခံတယ်စံစာမယုံတဲ့လူလည်းလက်ခံတယ်ကျန်းစာကိုမယုံတဲ့လူကလည်းပဲဒီကဘာကြီးကပျက်စီးတော့မယ်ဆိုတာလက်ခံတယ်နော်လက်ခံတယ်ဆိုတော့ကျန်းစာထဲမှာရှိလေဒီကဘာကြီးပျက်စီးခမရဘီမာနေမှာလေပြန်တဲ့ဂျိုမာနေမလားမနေနိုင်ပါဘူးနော်မလေးရှားနေတော့မှဘေးမှမသွားနိုင်တာကျန်တဲ့ဂျိုမပြောနဲ့တတိယနိုင်ငံသွားဖို့တော့မှရက်ကန်နေနေရနော်ကျွန်တော်တို့အစ်စ်နေတော့ဘေးမှမဖြစ်နိုင်ဘူးအဲကြောင့်ယနေ့ယေရှုနိုင်ပဲအသက်ရှင်တော့ကျန်းစာထဲမှာပြောလေတင်တို့ရဲ့အသက်ကခရစ်တော်ထဲမှာပွက်ထားတော့ကြောင့်ဒီຢာတွေပြက်သွားပြီမလဲခရစ်တော်မပြက်တော့ကြောင့်ကျွန်တော်အသက်ရှင်နေမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကတော့အဓိကပါလဲစကားပြောတော့ယုတ်ထူကြီးမကြခင်ဖြစ်တော့မယ်အဲ့ဒီယုတ်ထူကြီးမဖြစ်ခင်မှာရက်ဖြာလာမယ်အဲ့ဒီရက်ဖြာမလာခင်မှာကျွန်တော်ဧဝံဂေလိတရားမှာပါဝင်ပြီးမှအသက်ရှင်ကြရအောင်အလုံးမတည့်ရပြီးမှတခြင်းလေးတပုတ်ဆိုမှကျွန်တော်ဆက်ကြရအောင်နော်